အမခံချက်ပေးပြီးတော့နောက်မှမလုပ်ပြီးတဲ့ဟာတွေရှိတယ်။စိုင်ကြီးစိုင်ကောင်းတွေရှိတယ်။အဲ့ပြဿနာတွေလိုင်းပေါ်မှာလည်းမြင်နေရတယ်။အဲအကြောင်းမို့လို့ကျွန်တော်ဝယ်မယ်ဆိုရင်စိုင်ကောင်းတစ်ကောင်းကိုကျွန်တော်တို့ပုံသေးမွေပါနဲ့ကျွန်တော်ဝယ်မယ်။သူရဲ့ဒီထဲမှာပါတဲ့ဟုတ်နော်ဒီဒီတွေပါရင်ကျွန်တော်အချက်လက်တွေပါကျွန်တော်ဒီခောက်ကြည့်လို့ရတယ်။ပထမဆုံး laptop ဝယ်ဖို့တော့ကျွန်တော်တို့ဈေးနှုန်းသုံးမယ်ဈေးနှုန်းကိုအရင်ကြည့်ရမယ်။ပြီးရင်ကျွန်တော်တို့ brand ကိုရွေးရမယ်။brand ရွေးပွဲဆိုရင်ကျွန်တော် site ကိုအရင်ရွေးရမယ်အဲ့ဒီမှာ site ကဘာလဲဆိုတော့ကျွန်တော်ဒီ laptop ဆိုရင်ဒီကောင်လေးကဒီလိုမျိုးစားရှိမယ်အဲ့ကောင်ဆိုရင်သူက 15.6 ကျေဝိုက်တော့ဒီမှာ number lock တွေ cap lock တွေရိုက်လို့ရတယ်ဒီမှာ number lock တစ်ခုအပူပါသွားတယ်ပေါ့ဗျာတကယ်တကယ်ကျွန်တော်တို့ laptop တွေမှာ14လက်မှပဲလာတယ်14လက်မှဆိုကျွန်တော်တို့ laptop ကဒီတဝက်တော့ပဲရှိမယ်အဲ့ဒီခါမှာကျွန်တော်တို့ရွေးချယ်ရမယ်ကိုကြီးရိုက်တဲ့ကိုသုံးမဲ့ဟာကျွန်တော်14လက်မှနဲ့အဆင်ပြေဆိုရင်14လက်မကိုအရင်ရွေးမယ်ပြီးတော့ကိုယ်ရဲ့15သက်မှ6ပဲထိုးခြင်းလဲဆို15သက်မှ6ထဲမှာဘယ် brand တွေရှိလဲဆိုတော့ကျွန်တော်အရင်ကြည့်ရမယ်အဲ့ဒါတစ်ချက်ရေပြီးတော့ display ပါ display ကတော့ဘာလဲဆိုတော့ကျွန်တော် display မှာကျွန်တော်တို့ LCD နဲ့လာတာရှိရယ် LED နဲ့လာတာရှိရယ်ဒီကောင်းဒီ screen မှာကျွန်တော်ကဥပမာ screen ပိတ်ထားလိုက်ယူဆိုရင်လုံးဝ off လာကျွန်တော်တို့မျက်နှာပြန်တော့ပြင်မမြင်ရဘူးအဲ့အကောင်တွေရှိရယ်အကောင်တွေကြတော့ကျွန်တော်တို့ပို့ပြီးတော့မှိုက်တယ်တချို့မှကျွန်တော် LCD LED နဲ့လာတဲ့ကောင်တွေရှိတယ် LED နဲ့လာတဲ့ကောင်တွေကျတော့ကျွန်တော်တို့ဒီအလင်းထဲမှာတော့သုံးနေတာမှဒီစခွင်ကကိုယ့်မျက်နှာကိုပြန်မြင်နေရတယ်အဲ့လိုမျိုးရှိသေးတယ်အဲ့ဒါကိုယ့်အကျိုက်သူ့အကျိုက်ပုံမတည်ပြီးတော့အဲ့ကောင်တွေရွေးရမယ်တကယ်စေးကြီးတဲ့ဟာတွေမသုံးပါလားဒါမှမဟုတ်ဘယ်နဲ့ကိုကစာစီစာရဲ့ဘယ်လုံးပါလား graphic ဘယ်လုံးပါလားအဲ့ဒါအရင်သိထားဖို့လိုတယ်ကိုက graphic device လုံးမယ်ဆိုရင်တော့အမြင့်နေလို့ရတယ်အဲ့ဒီခါကျရင်ကျွန်တော်တို့အခြေခံသဘောတရား laptop ကိုဖွင့်ပြီးတော့ကြည့်ပုံကြည့်နေရတော့ကျွန်တော်ဒီနေ့အကြောင်းအမှာပြောပြပေးမယ်အဲ့ဒီဟာကျွန်တော်တို့ laptop လုံးကိုကျွန်တော်တို့ဖွင့်လိုက်ပြီးသူ့စမ်းကြည့်မယ်ဆိုရင်သူ့ရဲ့ကောင်းမကောင်းကိုကျွန်တော်စမ်းဖို့လိုတယ်အဲ့တော့သူ့ရဲ့ generation ကိုကျွန်တော်သွားကြည့်ချင်တယ်ဆိုရင်ကျွန်တော်တို့ window ရဲ့အာရုံနဲ့လိုက်မယ်နော် window ရဲ့အာရုံနဲ့လိုက်ပြီးဆိုရင်ဒီ box လေးတစ်ခုကြာလာမယ်အဲ့ဒီမှာကျွန်တော်က DHDMI ကိုရက်ထည့်ပြီးတော့အန်တာခေါ်ပါမယ်အနောက်ခလိုက်ပြဆိုရင်ကျွန်တော်စာတန်းတစ်ခုထပ်ပေါ်မယ်ဟမ်စာတန်းတစ်ခုထပ်ပေါ်လာလိုက်မယ်အဲ့ဒီတော့ကျွန်တော် yes ပြလိုက်မယ် yes ပြလိုက်ပြဆိုရင်ဒီကောင်ကသူ့ရဲ့ဒီဒီကြာလာမယ်ပေါ့ဗျာနော်ဒီဒီကြာလာမယ်အဲ့ဒီအချိန်မှာဒီကောင်ကဘာတွေပေါ်လာမယ်ဆိုရင်သူ့ရဲ့လက်ရှိက Windows 10 Pro 64 bit နဲ့သင်ထားတယ်ပြီးတော့generation อ่ะ state generation intel อ่ะ kudu tm သုံးထားတယ် i5 သုံးထားတယ်အဲ့လိုမျိုးပဲသူ့ရဲ့ generation ရှိမယ်ဒါ generation အမည်8 cpu ပြီးတော့ဒီကောင် memory ကကျွန်တော်ဒီကောင်က 8 gig သုံးပေးထားတယ်အဲ့ဒါကြီးသိဖို့လိုတယ်ပြီးတော့ graphic card တွေကိုတွေ့ကြည့်ရမယ် display ဆိုတဲ့ဟာကျွန်တော်တို့ဒီအပေါ်မှာရှိမယ်ဒီအပေါ်မှာအကောင်နှိမ့်လိုက်ပါအဲ့ဒီမှာ display ကကျွန်တော်ရှားထောင်းဆိုတော့ဒီကောင်က graphic focus ရှိရသူ့ရဲ့ on board focus ရှိရပေါ့နော်သူ့ရဲ့ internet နဲ့ထုတ်ထားတဲ့သူ့ရဲ့ graphic နဲ့နော် internet full display ဒီကောင်ကျတော့ဟို graphic သမားတွေပါညာဆိုလဲအဆင်ပြေတယ်အဲ့အနေဆုံးသိထားဖို့လိုတယ်ဒါပေမဲ့ကိုသုံးမဲ့ပုံမူတည်ရဲ့အဲ့ဒီဟာမှာကျွန်တော်ချက်ကြည့်ရမယ်နောက်တစ်ခုကကျွန်တော်တို့ဒီနေရာမှာကျွန်တော်တို့သတိထားမှာကျွန်တော်တို့သုံးမဲ့ laptop ကကျွန်တော်စာစီစာရဲ့လောက်ပဲလုပ်မယ် file နဲ့ hover ဒီဘက်အကူပြောင်းလောက်ပဲလုပ်မယ်အခုမှပဲကျွန်တော်တို့ကကွန်ပျူတာကိုစပြီးသုံးနေဆိုရင်တော့ကျွန်တော်တို့တွေအသက်ကိုမဝယ်ပါနဲ့အောင်ဂျပန် use တွေမှာကျွန်တော်အာမခံ6လတွေတစ်နှစ်တည်းပေးပြီးတော့ရောင်းနေဆိုင်နေရှိပါတယ်အဲ့မှာတွားရောက်လေ့လာပြီးတော့ကျွန်တော်တို့တွေ generation အနေနဲ့ i3 တို့ကျွန်တော်တို့first generation တို့ကျွန်တော် third generation တို့ fourth generation တို့အဲ့လို generation အနေလေးနဲ့ကျွန်တော်ဝယ်ပြီးတော့လဲကျွန်တော်တို့လေ့လာပြီးတော့မှာကျွန်တော်တို့အသက်ကိုဝယ်တာပို့ပြီးတော့အဆင်ပြေပါတယ်နှုတ်ဆိုရင်ကျွန်တော်တို့က9380ညနေကျွန်တော်တို့ကအသက်ဝယ်ပြီးတော့ကျွန်တော်တို့သုံးမဲ့ဟာလည်းဘာမှမဟုတ်တဲ့ဟာသုံးနေဆိုရင်ကွန်ပျူတာမသုံးဆိုရင်ကျွန်တော် performance ကျပါတယ်အဲ့ဒါတခုရှိတယ်အဲ့ဒါကြောင့်မလို့ကျွန်တော်မလို့ပဲပဲနဲ့ပတ်စံမသုံးပါနဲ့ကျွန်တော်အခုမှစရတယ်ဆိုရင်ကျွန်တော်တို့ i3 ကို generation နေတဲ့ဟာပဲကျွန်တော်တို့ second log မှာဝယ်ပြီးတော့သုံးလို့ရပါတယ်အခုလက်ရှိကျွန်တော်တို့laptop လောကမှာအသက်တွေမှာအနည်းဆုံးကျွန်တော်ဒေါ်လာ300ကနေစတယ်မြန်မာငွေနဲ့တွက်ကြည့်မယ်ဆိုရင်တော့ကျွန်တော်9000ကျော်ကျော်လောက်သုံးမှာပဲကျွန်တော်တို့ဒါတောင်မှ laptop ကောင်းကောင်းမရသေးဘူးအဲအကြောင်းမလို့ကျွန်တော် second log မှာကျွန်တော်တို့ laptop တွေဝယ်တာများလာကြတယ်ဘာကြောင့်လဲဆိုတော့ကျွန်တော်9000လောက်သုံးမယ်ဆိုရင်ပဲကျွန်တော်တို့ i5 ကို7th generation 8th generation နဲ့ကျွန်တော်တို့ SSD
ဒီ model အမြင့်တွေကိုကျွန်တော်တို့ဒီခုနသိန်းပေါင်ဝင်ချင်အောင်လည်းကောင်းကောင်းသုံးလို့ရတယ်တကယ်လို့ကျွန်တော်ကအသစ်ဝယ်တယ်ဆိုရင်တော့မှကျွန်တော်တို့ရဒီ performance ကိုကျွန်တော် opinion ကိုကျွန်တော် upgrade လုပ်ထားတဲ့ generation တွေပဲရမယ်အဲ့တော့ကျွန်တော်တို့ ICG ကိုလိုချင်နေဆိုရင် scan လောက်ကမှအချို့ကြတော့ဝယ်ကြတယ်ပြီးတော့ကျွန်တော်တို့ body ရဲ့ quality ဒီနေရာမှာကျွန်တော်တခုပြောချင်တာ Apple တွေကကျွန်တော်ဖုန်းလောကမှာတယ်မဟုတ်ဘူးကျွန်တော်တို့ PC လောကမှာလည်းတော်တော်လေးကိုအုပ်ဆိုးတယ်ဘာကြောင့်လဲဆိုတော့တို့ရဲ့ brand ကိုကျွန်တော်ဝယ်လိုက်ပြီဆိုရင်ကျွန်တော်တို့20 30လောက်တင်းချီပြီးတော့ကျွန်တော်တို့တွေပေးလိုက်ရပြင်မယ်သူတို့ကဆယ်စုနဲ့တစုလောက်ကိုကျွန်တော်တို့တွေစုမိုးပြီးတော့ကျွန်တော်တို့တွေတေးချာကောင်းကောင်းမွန်မွန်တုံးလို့ရတယ်အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ MacBook အကြောင်းကိုကျွန်တော်ဒီဆယ်စုနဲ့ကြာဝါပြီဖြစ်တဲ့ဒီ MacBook တလုံးကိုကျွန်တော်စမ်းပြပေးထားတာရှိတယ်အခုအနေမှာလည်းကျွန်တော် upgrade လုပ်ပြန်သုံးမယ်ဆိုလည်းအဆင်ပြေသေးတယ်အဲ့လိုမျိုးတွေ online meeting တွေတက်မယ်ကျွန်တော် zone တွေတုံးမယ်ဆိုရင်တော့ကျွန်တော်တို့တွေ i3 generation တွေကျွန်တော် 3 generation 4 generation လောက်နေရင်ကျွန်တော်တို့အဆင်ပြေတယ် camera ကတော့သူတို့ laptop မှာပါတဲ့ဟာကြီးရတာအဲ့လောက်တော့မကောင်းဘူးအဲအကြောင်းမလို့ကျွန်တော်တို့ insta နဲ့ကျွန်တော်တို့ကင်မရာကြီးပြန်တက်ပြီးတော့လည်းသုံးလို့ရတယ်စာစီဆိုင်ရောက်ဒီပါဆိုတော့ဒီ i3 ကျွန်တော်တို့ generation အနေမှာလည်းတော်တော်လေးကိုသုံးလို့ရတယ်ပြီးတော့ကျွန်တော်တို့ hard disk ရှိတယ် hard disk ဆို HDD hard disk ရှိတယ်အခုနောက်ပိုင်း SSD ဆိုတဲ့ဟာပေါ်တယ်ဘာကွာလဲဆိုတော့ make sure ရှင်မှာ laptop ကရှိတယ်နှေးကွေးနေနေဆိုရင် SSD ကိုပြောင်းလိုက်ပါ SSD ပြောင်းလိုက်ခြင်းအပြင်ကျွန်တော်တို့ application တွေအဝင်အထွက်တွေပြီးတော့ internet တွေပါကြီးတဲ့အခါမှာကျွန်တော်တို့မြင်မြန်ဆက်ဆက်နဲ့လင်းမြန်ကျွန်တော်တို့ကြည့်လို့ရမှာဖြစ်တယ် HDD ကြတော့ကျွန်တော်တို့ဒီဟိုးအရင်တုန်းကတုံးခဲ့တဲ့ဟာတွေဖြစ်တဲ့အတွက်ဆက်တည်းကနည်းနည်းနေနေတယ်ကျွန်တော်တို့ application ဝင်တဲ့အခါမှာလည်းလုတ်တင်နေကြတယ်အဲ့ဒါတခုရှိတယ်အဟောင်းနေရှိတယ်ဆိုတော့ SSD ပြောင်းပြီးတော့ကျွန်တော်တို့ upgrade လုပ်လို့ရတယ်ဒါမှမဟုတ်ဘယ်နဲ့အသစ်ဝင်မယ်ဆိုရင်ကျွန်တော်တို့အနည်းဆုံးကျွန်တော်9သိန်းဝန်းကျင်လောက်ကိုသုံးရမယ်ဒါပေမဲ့ကျွန်တော် performance ကတော့ဒီစာရေးစာရေး internet တော့ကောင်းကောင်းသုံးလို့ရတယ်အရင် heavy တွေမရဘူးကဲဘုံဘနကွာ performance အကြီးကြီး graphic တွေပါလိုချင်တဲ့ game တွေပါလေကောင်းကောင်းငန်းဆော့ချင်နေဆိုရင်ဒီ scan lock ထဲမှာဝယ်လို့ရတယ်အဲ့မှာတတိထားမှာကျွန်တော် fan ပါ fan ဆိုတော့ပါဆိုကျွန်တော်တို့တွေဒီ set ကိုအလုပ်အရင်လုပ်လိုက်ပြီဆိုရင် fan ကအရင်ပူတယ် CPU ကအရင်ပူတယ်အဲ့တော့ကျွန်တော်တို့တွေကဒီ laptop ကိုကျွန်တော်တို့အရင်အလုပ်ခိုင်းတော့မှာဆိုရင် model အမြင့်တွေကိုကျွန်တော်တို့စေးကြည့်ပြီးတော့ဝယ်ကြရဲဆိုတာအဲ့အကြောင်းပါဆိုကျွန်တော် scan hand တကူကိုကျွန်တော်ဝယ်လိုက်တယ်ဒါပေမဲ့ generation ကမြင့်နေပတ်စံကတော့ကျွန်တော်တွေနည်းနည်းလေးပဲပေးရတယ်ဆိုပေမဲ့လေသူတို့ရဲ့ performance ကအရင်သုံးထားပြီးဝိုင်းဖြစ်တဲ့အတွက် performance ကဆက်ဆောင်မကောင်းတော့ဘူးနောက်ပိုင်းကိုယ့်လက်ထက်မှလည်းပြတ်သွားတော့ပြတ်သွားနိုင်တယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ laptop တွေကို scan lock မှာဝယ်မယ်ဆိုလေကျွန်တော်တို့ဘာမှမသိရတဲ့လူတွေဆိုရင် sign တွေမှာပဲတွားဝယ်ပါအာမခံပေးတာကိုကျွန်တော်ယူပြီးတော့ဝယ်ပါဒီတိုင်းမျက်မြင်ကိုယ်ပြေတိုင်းမဲ့ဒူးတွေ့ကိုကျွန်တော်တို့တန်နေဆိုပြီးတော့တွားမဝယ်ပါနဲ့ဘာကြောင့်လဲဆိုတော့ကိုယ်ဝယ်ပြီးတော့မှ laptop တွေ power သေးသွားနိုင်နေပါတယ် keyboard တွေပြတ်သွားမနိုင်ပါတယ် mouse တွေညှိဝါနိုင်ပါတယ်တခုပြတ်ပြီဆိုရင်ကျွန်တော်တို့စက်ခွင်ပြတ်ပြီဆိုရင်3သိန်းလောက်ကိုကျတယ် keyboard တွေဆိုလည်း3 5 6000လောက်ရှိတယ်ဆိုဝယ်လို့တော့မရဘူးအဲအကြောင်းမလို့ကျွန်တော်တို့ဘယ် brand ပဲဖြစ်ဖြစ်ဝယ်တော့မယ်ဆိုရင်ကျွန်တော် internet kit ဖြစ်တာဖြစ်တဲ့အတွက်ကျွန်တော်တို့ Facebook တွေမှာကျွန်တော် YouTube တွေမှာတိခောက်ကြည့်ပါ sign တွေအညွှန်းတွေကိုကျွန်တော်လိုက်ဖက်ပါဘာကြောင့်လဲဆိုတော့အခုလက်ရှိမှာကျွန်တော်တို့ computer sign တွေမှာအမခံချက်ပေးပြီးတော့နောက်မှမလုပ်ပေးတဲ့ဟာတွေရှိတယ်။စိုင်ကြီးစိုင်ကောင်းတွေလည်းရှိတယ်။အဲ့ပြဿနာတွေလိုင်းပေါ်မှာလည်းမြင်နေရတယ်။အဲအကြောင်းမလို့ကျွန်တော်ဝယ်မယ်ဆိုရင်စိုင်ကောင်းတစ်ကောင်းကိုကျွန်တော်တို့ပုံသေးမွေပါနဲ့တည်တည်ချာချာကျွန်တော်တို့ဒီပန်ဆိုရန်တို့ကျွန်တော်တို့ဒီကွန်ပျူတာကြောက်တာတို့လေဘရောက်တို့ပုံမှာကျွန်တော်ကွန်ပျူတာစီဆိုင်နေရှိတယ်တေးချာကျွန်တော်တို့ဝင်ထွက်ပြီးတော့မေးမြန်းပြီးတော့တေးချာစိတ်ကြိုက်လိုက်စေကြိုက်တယ်ဆိုမှကျွန်တော်ဝယ်ပါအာမခံချက်တွေကိုကျွန်တော်တေးချာတောင်းပါအစ်စ်ပဲဖြစ်စေအဟောင်းပဲဖြစ်စေအာမခံချက်တွေချာချာတောင်းပါအားကြောင့်မှကျွန်တော်တို့ဟိုကောင်းကောင်းမွန်မွန်ကျွန်တော်တို့ဒီပြဿနာပစ္စည်းတွေတုံးလို့ရမှာဖြစ်တယ်တချို့ဟာဆိုရင်ကုလထက်ရောက်ပေါ်မှာပြတ်သွားတဲ့ဟာတွေကိုတောင်းဝင်ယူတာတွေပါရှိတယ်အားကြောင့်မလို့တေးတေးချာချာလက်တော့ယူယူဝယ်ကြပါအသစ်နိုင်နေဆိုရင်တော့ recommend ပေးတာတော့ဖြစ်နိုင်အသစ်တော့ဝယ်ပါအားလုံးအဆင်ပြေကြပါစေကျွန်တော် channel ကိုလည်း subscribe လေးမလုပ်ရသေးဘူးဆိုရင် subscribe လေးနှိပ်ပေးထားကြပါကျေးဇူးများကြီးတင်ပါတယ်